Shall we assembly programming Arduino ATMega328 ma yere chima looping able better so the chow shimpiaba. Shall we delay function who Jita Ali Shibare the online and Muna Liva Dali blue a low lesura sia shimpiaba me. I know looping a sign a jaunia the line 26 is Savari. But a mother to a inner loop value to pay like bar. Inner loop value to Yamia page in a drajao, Tima dot each you use or instruction of Tom Biro. Delay values or a nameline constant to penny labor. I do the down tail light. A lot dinamelu, the get instruction dema, Teto wood drago, Pinsayama de Shiba de, Arao, the Alma, Saviro Shambia. A delay fencing are Mindly so the labelly told her in the Anisa. I do Dima, the function savvy body. Arimatua, the LTI instruction of Tom Biro, immediate value, the constant body, 100 immediate value, R20 day, tail like body. I do Daddy Paludales or a people's own loop go, Sarup, the CD ma Yeme solution, a people's own luma. For integer I equal to 100 so biro shele shi a myawa phin ye yin do 0 ကနေပြီး increment လုပ်ပြီးသွားတာပေါ့လေဒီ assembly မှာတော့ဘယ်လိုပုံစံမျိုးနဲ့ရေးလဲဆိုတော့သူ့ရဲ့အပတ်ကြီးကိုရေးပြီးတော့အဲ့ဒီက short သွားပြီးတော့0မဖြစ်မချင်းအဲ့ loop ကိုသွားတဲ့ပုံစံမျိုးနဲ့ရေးမှာအဲ့တော့ဒီမှာသူကဘာလုပ်လဲဆိုတော့ဒီ instruction တွေပေးတဲ့အချိန်မှာသူ့ထဲမှာရှိနေတဲ့ register value တွေကိုပဲသုံးလို့ရတာဖြစ်တဲ့အတွက်ကြောင့်ဒီမှာဆိုလို့ရှိရင် R20 ကိုသုံးထားတယ်အဲ့တော့အပြင်ဘက် loop မှာ R20 တွေကို100ထည့်ထားလိုက်ခြင်းဒီအကျင့်တရားအပတ်ကြီးသူသုံးမယ်ဆိုတဲ့သဘောပေါ့နော်အဲ့တော့အဲ့ R20 ကိုပဲဆရာတို့က short သွားပြီးတော့0မဖြစ်မချင်းဒီ loop ကိုပတ်မှာအဲ့ဒီ instruction ကဒီ immediate ကိုဆွဲတင်တဲ့ instruction ဒီ instruction နဲ့ဆရာတို့ကသုံးထားတယ်ဟုတ်ပြီဒါဆိုရင် R20 တွေကို100 store လုပ်လိုက်ပြီအဲ့ဒီ outer loop အတွက်ကိုဆရာတို့ looping အရေးအတွက်ကိုကြို define လုပ်ပြီးတော့မှဒီ outer loop စအဲ့တော့အဲ့ဒီတန်ဖိုးအထဲမှာသူသွားရေးလို့မရဘူးဘာဖြစ်လို့လဲဆို looping ပတ်နေတဲ့အချိန်မှာဒီတန်ဖိုးပြန်ပြောင်းသွားရင် infinite looping ဖြစ်သွားမှာဒါကြောင့်မို့လို့ looping ရဲ့အပြင်ဘက်မှာ looping ဘယ်လောက်သွားမယ်ဆိုတဲ့အပတ်ရေးကိုကြိုပြီးတော့ကြို define လုပ်ခဲ့ရဟုတ်ပြီဒီ outer loop စတဲ့အချိန်မှာ outer loop ဆက်ခြင်းသူကဘာမှမလုပ်ဘူး outer loop စတဲ့အချိန်မှာ inner loop တွေသူကပြင်တာ outer loop ရဲ့အပြင်ဘက်မှာဒီ outer loop ရဲ့အပတ်ကြီးကိုပြင်တယ် inner loop ရဲ့အပြင်ဘက်မှာ inner loop ရဲ့အရေအတွက်ကိုပြင်တယ် inner loop ရဲ့အရေအတွက်ကြတော့ဒီမှာဆိုလို့ရှိရင်ထားပါတော့ R21 R22 တခုတည်းထည့်ဖို့အတွက်မဆက်အောင်ဘာဖြစ်လို့မဆက်အောင်လဲဆိုတာကြည့်အောင်ဒီကဏ္ဍပေါင်းစပ်လေးနဲ့ကြည့်အောင်အဲ့တော့ R တန်ဖိုးကပုံမှန်အားဖြင့်ဆိုလို့ရှိရင်သူကရှစ်လုံးပဲရှိတာဟုတ်ရှစ်လုံးမှာ maximum ဘယ်လောက်ဆန့်လဲဆိုတာကို1ရှစ်လုံးပေးကြည့်လိုက်255ထိပဲဆန့်အခုဒီတန်ဖိုးက1000ကျော်နေပြီအဲ့တော့1000ကျော်နေဆိုရင် तू ကဘယ်နှ bit ထိယူလဲကြည့်အောင်1000ကျော်ဆိုဘယ်နှ bit ယူလဲ clear လုပ်လိုက်မယ်ခု10ရာ1000 1000ကိုဒီမှာ bit အနေနဲ့ကြည့်မယ်ဆိုလို့ရှိရင်73လုံးထိယူနေပြီအဲ့တော့တကယ်တော့ဒီမှာဆိုလို့ရှိရင် R30 နဲ့ R31 ဆိုပြီးတော့ဒီကောင်ခွဲယူလိုက်တာအဲ့တော့ဒီ instruction ဒီ 16 bit value ဖြစ်နေတဲ့ဒီတန်ဖိုး1000ကိုရှစ်လုံးစီခွဲထုတ်လိုက်တာ lower bit ရှစ်လုံးကိုဒီထိပေါ့နော်ဒီအနောက်ရှစ်လုံးကိုဆရာတို့ကR30 တဲ့ကိုဆွဲထည့်လိုက်တာ immediate value ဆွဲတင်တဲ့ဒီ instruction ကိုသုံးပြီးတော့ R30 တဲ့ကိုဆွဲထည့်လိုက်တာ R30 တဲ့ကိုဝင်သွားတဲ့ကောင်ဒီ0001 0000ဆိုတဲ့ကောင်ဝင်သွားပြီ R30 တဲ့ကိုဒီရှစ်လုံးဝင်သွားပြီကျန်တဲ့ R31 ကိုကျန်တဲ့ရှစ်လုံးကို R31 နဲ့ကိုထည့်လိုက်မယ် R31 နဲ့ကိုဝင်သွားတဲ့ကောင်က00100111ဆိုတဲ့ကောင်ဝင်သွားလိမ့်မယ်အဲ့တော့ရှင်းရှင်းလေးပါပဲဒီ
တန်ဖိုး1000ကို01ပြောင်းပြီးတော့ရှစ်လုံးစီခွဲထည့်လိုက်တာအဲ့တော့ R30 နဲ့ R31 ဒီအတွဲလိုက်ဖြစ်သွားတယ်R31 နဲ့ R30 ဒီအတွဲလိုက်ဖြစ်သွားတယ်အဲ့တော့ high byte value တွေက R31 နဲ့မှာရှိပြီးတော့ R30 ထဲမှာ low byte value တွေရှိအဲ့ဒီအတွဲကိုသုံးပြီးတော့မှ inner loop ရဲ့အချိန်ရေအတွက်ကိုဆရာတို့စစ်အဲ့တော့ inner loop ရဲ့အချိန်ရေအတွက်ကို inner loop ရဲ့အပြင်ဘက်မှာရေးရမယ် looping နဲ့ကြာရင်အဲ့ value ကို short သွားမယ်အပြင် loop လဲအဲ့လိုပဲအပြင် loop ကအပြင် loop ရဲ့အပြင်ဘက်မှာ value ကြီးညာထားရမယ်အပြင် loop ထဲမှာအဲ့တန်ဖိုး short သွားမယ်ဟုတ်ပြီဆိုတော့ဒါဆိုရင်အတွင်း loop ကိုသွားမယ်အတွင်း loop ထဲမှာခုန R30 ကိုတခု short မယ်အဲ့တော့ R30 ကိုတခု short တာဒီရိုးရိုး short တာမဟုတ်ဘူး subtract လုပ်တဲ့အချိန်မှာသူကဘာလဲဆိုတော့ immediate word ဖြစ်တဲ့အတွက်ကြောင့်သူဒီ16 bit ထဲကတခု short တာဒါကြောင့်မလို့ R30 လို့ပြောထားပေမဲ့ R30 R31 အတွဲကြီးတွေကနေတခု short တာရိုးရိုး subtract ဆိုလို့ရှိရင်တော့ဒီကောင်က R30 တွေကတခု short သွားလိမ့်မယ်အခုကတော့အဲဒီခုနပြောတဲ့ဒီ16 bit အတွဲလိုက်ကြီးတွေကနေပြီးတော့တခု short တာဖြစ်တဲ့အတွက်ကြောင့်စုစုပေါင်း1000ထဲကနေပြီးတော့တခုစ short လိုက်တာပြီးလို့ရှိရင် BRNE ကသူက branch ဘယ်ချိန်မှာလုပ်မလဲဆိုတော့0နဲ့မညီမချင်းဒီကောင်က looping ပတ်မယ်ဘယ်ကောင်0နဲ့မညီမချင်းလဲဆိုတော့ R30 တဲကတခုအနှုတ်မှာရလာတဲ့ဒီအဖြေရသူ့ stated register set ထဲမှာဒီကောင်က0မဖြစ်မချင်း BRNE ကနေပြီးတော့အဲ့0ဖြစ်လားမဖြစ်လားတွားကြည့်ပြီးတော့မှ inner loop တော့ပတ်နေမှာဆိုကျွန်တော် R30 တွေက value မကုန်မချင်းဒီနားလေးသူက looping ပတ်နေမှာအဲ့တော့ inner loop ဆိုတဲ့ကောင်ကို BRNE နဲ့ခေါ်လိုက်တယ်ဆိုရင် inner loop ဆိုတဲ့ဒီနေရာကိုပြန်ရောက်သွားတယ်ပြီးတော့တခုထပ်လျှော့တယ်အဲ့လိုနဲ့အချိန်1000ပြည့်အောင်အတွင်း loop လေးကိုဒီဟာလေးကိုပတ်နေတာပတ်ပြီးသွားရင်ဒီကောင်ဒီဘယ်ကိုရောက်သွားပြီလဲဆိုအတွင်း loop ပြီးသွားချိန်မှာအပြင် loop လေးရဲ့ကျန်တဲ့ instruction တွေစီပြန်ရောက်လာတယ်အဲ့တော့outer loop ထဲမှာ LDI ကနေစပြီးတော့ BRNE ဒီအောက်ထိပါတယ်အတွဲလိုက်ပါတယ်ဒါကအပြင် loop လေးအပြင် loop ကနေပြီးတော့အတွင်း loop ထွက်လာတဲ့အချိန်မှာအပြင် loop ထဲပြန်ရောက်လာပြီးတော့ R20 ထဲမှာတင်ထားတဲ့100တွေကတခုနှုတ်တယ်0မဖြစ်သေးလို့ရှိရင်တစ်ခါပြန်ပြီးပြန်သွားတယ်ဒီမှာကျတော့သူကsubtract လုပ်တာ immediate ထဲကပဲ subtract လုပ်တာဒီမှာတော့ subtract လုပ်တာ immediate word 16 bit ထဲကလုပ်တာဒီမှာ R20 ကတော့100ဆိုတော့သူကဒီကောင်က R20 ထဲမှာဆန့်တယ်အားကြောင့် R20 ထဲက100ကိုသူကတခု short တဲ့ချိန်မှာဒီ instruction ကိုပဲသုံးတာ sub I เนาะ immediate ထဲကနေပြီးတော့ sorry immediate ဒီ value subtract လုပ်တဲ့ကောင်ရိုးရိုးကောင်သုံးလို့ရအဲ့တော့ R20 ထဲက100မကုန်မချင်း outer loop ကိုပြန်ရောက်သွားမယ် outer loop ပြန်ရောက်သွားတဲ့အချိန်မှာ inner loop အတွက် initialize လုပ်မယ်အချိန်1000 initialize လုပ်မယ်ပြီး inner loop အချိန်1000သွားမယ် inner loop အချိန်1000ပြီးတဲ့အချိန်မှာအပြင် loop တခု short မယ်အဲ့ဒီနည်းနဲ့ looping ကိုအချိန်ချင်းပတ်မယ်ဘယ်ချိန်ထိပတ်မလဲဆိုတော့ R20 100လုံးကုန်သွားပြီး0ဖြစ်သွားတဲ့အချိန်ထိသူပတ်မယ်ပတ်ပြီးသွားရင်เนาะဒီ outer loop တွေကထွက်ပြီးတော့ဒီ looping ပြီးသွားလိမ့်အဲ့တော့16 bit ဖြစ်တဲ့အတွက်ကြောင့်ဒီကောင်က block store လုပ်နိုင်လဲဆိုတော့အချိန်ရေအတွက်ဆိုရင်ဒီမှာ65535ဒါလေးကိုပြန်ကြည့်အောင်အဲ့တော့16လုံးဖြည့်မယ်ဆိုလို့ရှိရင်0 to 15ပေါ့အ bit တွေဖြည့်လိုက်မယ်ဆိုလို့ရှိရင်သူ maximum သူဘယ်လောက်ထိသိမ်းနိုင်လဲဆိုတော့ဒီကောင်ဒီ65535ထိသူ store လုပ်နိုင်တယ်ဒါလေးတစ်ခုတော့သိထားအဲ့တော့ R31 အတွက်ဒီ65535ထိသိမ်းထားနိုင်တယ်ဒါကြောင့်မို့လို့ looping တွေကိုတကယ်လို့ဒီ R တွေထဲမှာပဲသိမ်းကျင်တယ်အတွဲလိုက်မသိမ်းကျင်ဘူးဆိုလို့ရှိရင်သူ့ရဲ့အများဆုံးတန်ဖိုး255 ဒီပဲသူသိမ်းလို့ရဒါလေးတစ်ချက်သိထားမှာเนาะဒီမှာတော့သူကအချိန်ကြာဟွာလုပ်ချင်တဲ့အတွက်ကြောင့်အချိန်1000လောက်ကိုသူကအချိန်100နဲ့ပတ်ပြီးပြန်မြှောက်ထားတာအဲ့ဒီ looping ပတ်တဲ့အချိန်နဲ့သူကကြောင်လောက်ထားတာ LED ထွန်းတဲ့အချိန်လေးကိုကြောင်လောက်ထားတခြားဘာ instruction မှမပါဘူးအဲ့တော့ဒါတွေကိုအသေးစိတ်ပြန်တွက်လို့ရတယ်ဒီ Arduino Uno မှာဆိုလို့ရှိရင်ဆင်ထားတဲ့ဒီသူ့ရဲ့ crystal လေးရဲ့ speed sheet
တော့16 MHz 16 MHz ဆိုလို့ရှိရင်တစ်စက္ကန့်မှာအကြိမ်ပေါင်းဒီ clock signal ပေါင်း16တန်းရှိအဲ့ဒီကနေပြီးတော့ဒီ instruction တစ်ကြောင်း run လို့ရှိရင်ဟလာ clock cycle ဘယ်လောက်ယူလဲဆိုတာကနေပြီးပြန်တွက်လိုက်လို့ရှိရင်သူကဘယ်လောက်ကြာမယ်ဆိုတဲ့ဟာကိုပြန်ထွက်လာလိမ့်မယ်ဒါပေမဲ့ဒီမှာတော့အဲ့လောက်ဒီတေးမသွားတော့ဘူး looping ပတ်တဲ့သဘောကိုပြောတာ looping ပတ်တဲ့သဘောကဒါဒီကောင်ဒီ for loop နဲ့တူတယ် looping အချိန်ကြီးအတွက်ကိုအရင် initialize ဟိုကလုပ်တယ် looping ရဲ့အပြင်မှာ initialize စလုပ်တယ် looping ရဲ့အတွင်းထဲမှာအဲ့တန်ဖိုးတစ်ခုလျှော့တယ်လျှော့ပြီးရင် BRN နဲ့စစ်တယ်0မဖြစ်ရင် looping ပြန်ပတ်တယ်ဒါပဲအဲ့တော့ရိုးရိုးရှင်းရှင်းပဲဒီကြားထဲမှာတခြား instruction တွေထည့်လို့ရတယ်အဲ့တော့ inner loop ဆိုလို့ရှိရင်လည်း inner loop ဒီအောက်ထဲမှာတခြား instruction တွေလုပ်ပြီးတဲ့အချိန်ကျမှတစ်ခုလျှော့ပြီးတော့မှ BRN နဲ့စစ်ဆိုပြီးတော့ဒီလိုမျိုးသွားလို့ရတယ်ဒါဒီအခြေခံသူတို့ဒီ for looping သဘောမျိုးပေါ့ဒီသဘောတရားလေးဖြစ်တယ်ကဲဒါတော့ဆိုရင်တော့အခြေခံလေးရှင်းသွားလောက်ပြီလို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်